အားလုံးပဲမင်္ဂလာပါရှင်စားကြပါအောင်ရှင်ဒါလေးကတော့အခုမှမနက်နှစ်စတာဘယ်နှစ်နာရီရှိပြီ10နာရီခွဲရှိပါပြီခင်အခုမှပဲမနက်နှစ်စတာလောက်တာပါရှင်ခလေးမေဖြစ်တဲ့အတွက်ကြောင့်မို့ခလေးတွေကျွေးမွေးပြီးယောက်ျားကိုလှုပ်ရှားရှိတာလှုပ်ပေးပြီးတာနဲ့ယောက်ျားအလုပ်သွားပြီးဆိုတာနဲ့အခုလိုပဲမနက်နှစ်စတာလေးကိုတော့ကိုပြင်ဆင်ပြီးစားပါတယ်ရှင်စားကြပါအောင်ရှင်မမပါရှင်ညလုံးမမလေးပြုတ်ပြီးစားတာပါရှင်တော်တော်များများလေးမသိတာကိုလေ Messenger မှာပဲဖြစ်ဖြစ် TikTok ရဲ့ Messenger မှာပဲဖြစ်ဖြစ် Viber မှာပဲဖြစ်လာပြီးမင်းနေကြဒီ sample တစ်စိတ်တုံနာလေးရပါတော့ဘလို့မျက်နှာမျိုးဘလို့အသားရည်မျိုးသူကအဆင်ပြေလဲလို့မေးထားလို့မသိတာအခုလာပြီးတော့ဖြေပေးတာဖြစ်ပါတယ်ရှင်ဒီ sample တစ်စိတ်နဲ့တုံနာလေးကပေါ့နော်စမ်းစစ်သမားတွေပြောရလို့ရှိရင်ဝက်ချန်ရှိတဲ့လူတွေမျက်နှာမှာအမဲဆက်တွေရှိတယ်တင်းတိတ်တွေရှိတယ်ပြောရလို့ရှိရင်ကိုဝင်ဆောင်တယ်တွေအကုန်လုံးလူလို့ရပါတယ်ရှင်ပြီးသွားလို့ရှိရင်တော့ခလေးအသက်ပေါ့နော်10နှစ်ကနေစပြီးတော့သုံးဆွဲလို့ရပါတယ်ရှင် तू က Oskin တိုက်ဖြစ်တယ်ပါတော့ပြီးသွားလို့ရှိရင်အနံ့ကလာလည်းမပါဝင်တဲ့အတွက်ကြောင့်မို့ကိုဓာတုပစ္စည်းပေါ့နော် तू မှလုံးဝမပါဝင်ပါဘူးရှင်ဓာတုပစ္စည်းတွေလုံးဝမပါဝင်ပါဘူးရှင်ပြီးတော့အရေးပြားဆရာဝန်ကိုယ်တိုင်ကထောက်ခံချက်ပေးထားတာဖြစ်ပါတယ်ရှင်အရန်ကိုမှကောင်းပါတယ်ရှင်တပူးပေါ်မှာ1400ပါပဲရှင်ဒီဟာတပူးဆိုလို့ရှိရင်200 ml တောင်ပါတဲ့အတွက်ကြောင့်မို့ကိုမင်္ဂလေးတယောက်တည်းသုံးမယ်ဆိုလို့ရှိရင်3လ4လလောက်ကအသာလေးသုံးလို့ရပါတယ်ရှင်အရန်ကိုကောင်းပါတယ်ရှင်မတိတာစီမှာမှာယူမယ်ဆိုလို့ရှိရင်မတိတာမှာဒီတိုနာလေးလည်းရသလိုဒီတိုနာလေးနဲ့ဂွန်းလေးပေါ့နော်ဒီဂွန်းလေးကကြတော့အရွက်50ပါတာကိုမှမြန်မာငွေကျပ်3000ပဲရှိပါတယ်ရှင်မတိတာစီမှာတို့အသွဲလေးနဲ့လည်းမှာယူလို့ရပါတယ်နော်အဲ့ဒါမတိတာအဖြစ်ပေးတာဖြစ်ပါတယ်ရှင်စားကြပါအောင်ရှင်အားလုံးမတိတာကတော့အခုမှစားပါတယ်ရှင်မတိတာစီမှာလည်းရင်ုံကြည်ကြည်နဲ့မှာယူလို့ရပါတယ်နော်မတိတာစီမှာအခုလိုပြင်ပြတာအဲ့လိုမျိုးလေးပေါ့နော်မတိတာစီမှာအဆက်လိုက်လေးလည်းရပါတယ်ရှင်ဒီစံပယ်သစိမ့်နဲ့တူနာလေးလည်းရသလိုဒီဂွန်းလေးလည်းရတယ်ပြီးသွားလို့ရှိရင်ဒီ BSC ကနေထွက်ထားတဲ့ဒီစီရန်ဒုတ်လေးလည်းရပြီးတော့ဒီဖယဲဒီဆန်ခရင်ပေါ့နော်ဒီဖယဲဒီဆန်ခရင်ဆိုလို့ရှိရင်အရန်ကိုမှကောင်းပြီးတော့မျက်နှာလေးပေါ့တင်လိုက်ရင်လည်းမျက်နှာလေးကအေးလေးနဲ့ဆွဲလို့အရန်ကောင်းပါတယ်ရှင်ဒါလေးဆိုမိတ်ကပ်သား900ခိုင်နှုန်းပဲပါပြီးတော့ဆန်ခရင်သားလေးက6500ခိုင်နှုန်းပါပါတယ်ရှင်ပြီးရင်ဒီ AC ကထွက်ထားတဲ့ပလဲဒီမျက်နှာတစ်ဆက်ပြလေးလည်းရပါမယ်ရှင်ပြီးသွားလို့ရှိရင်ဒီဝဝနှခမ်းဒီပေါ့နော်ကာလာစုံလေးလည်းရပါမယ်ရှင်ပြီးသွားလို့ရှိရင်ဒီလက်ပန်းနှခမ်းဒီလေးပေါ့နော်အဲ့ဒါလေးလည်းရပါမယ်ရှင်ပြီးသွားလို့ရှိရင်တင်းတိတ်တဲ့အချက်လိုက်กว่าခြင်းနဲ့အမဲစားအမှားရွတ်တွေပါခြင်းနဲ့ဆိုလို့ရှိရင်နော်ဒီပီယာကထွက်ထားတဲ့ဒီတင်းတိတ်ပြောက်စီပေါ့နော်ဒါလေးလည်းရပါမယ်ရှင်အားလုံး thank you ပါမော်လမြိုင်ကိုယ်စားလှယ်ပါနော်ရုံကြီးနဲ့မှလို့ရပါတယ်မြို့ပေါင်း320အင်အား